ိနာကြော်တင်ပြန်ဆန်ပေါင်းပြီးကျွန်တော်လာကျော်ပေးပါဆွဲလိုက်ကျွန်တော်ပြောပြမယ်နော်ဦးမရောင်းလည်းမကောင်းလို့လို့ပြောမယ်ပြောပြီနော် ABC ပဲနှလုံးရှိတယ်သွားမေးမသိဘူးဟေးယောအလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့နိုဝင်ဘာလ24ရက်နေ့ရက်အထူးသတင်းမြတ်ကိုကျွန်တော်ကတင်ဆက်သွားမှာဖြစ်ပါတယ်လူရင်းတူနဲ့ပဲကျွန်တော်ပြောပြသွားမှာပါဒါဆိုရင်တော့စကြရအောင်ချင်းပြည်နယ်လည်းလည်းပြည်မြောက်ကိုချင်းတော်လှန်ရေးတပ်များတင်ပိုက်ချင်းအလံလွန်ထူတယ်လို့သိရှိရပါတယ်ဒါဆိုတော့နောက်တင်ချင်းပြည်နယ်အတွင်ဆက်သွေးရေးလမ်းကြောင်းအလုံးကိုချင်းတပ်ဖွဲ့များထိန်းချုပ်နိုင်သည်ဟု CNA ကပြောသွားပါတယ်တောင်းလိုက်တဲ့တင်ဒါဆိုတော့နောက်တင်ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်ရှိစစ်ကောင်စီမိုင်းကျက်တပ်စခန်းကိုတလနီးပါးကြာတိုက်ခိုက်မှုအတွင်စစ်ကောင်စီတပ်ကလေကြောင်းမှကျင်ရဲ140နီးပါးတိုက်ခိုက်ခဲ့ပေမဲ့မင်းညတန်ခေါမှာ TNLA ကတင်ပရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်ဒါဆိုတော့ note တင်စစ်ကောင်စီရဲ့တပ်ပိတ်ခတ်လို့ရခိုင်ပြည်နယ်ပုံနှတ်ကျုံမြုံမှရေးမီလောင်တယ်လို့သိရှိရပါတယ်။ note တင်လွေကိုတက္ကသူမှနန်းစီတန်ဝန်ထမ်း90ဦးနဲ့မိသားစုဝင်39ဦးကိုနှုတ်နှောင်းစစ်ကောင်စီနဲ့တတ်မှန်မပတ်သက်မီမဟုတ်ကြောင်းဝန်ခံကတိလက်မှတ်ရေးထူးစီကနေရတော့ပြန်လေပူဆောင်လိုက်ပြီလို့သိရှိရပါတယ်။နောက်တင်ရှမ်းပြည်နယ်မူစေမြောက်နယ်ဆေးလန့်ရွာကိုစစ်ကောင်စီတပ်ပေါင်900ဘုံဖြင့်ဘုံကျေတိုက်ခိုက်တယ်လို့သိရှိရပါတယ်။နောက်တင်လောင်ကိုင်းကိုဆက်ထင်းချောက်နိုင်ဖို့စစ်ကောင်စီကပြည်သူများကိုလူသားတိုင်းအဖြစ်အသုံးပြုနေတယ်လို့သိရှိရပါတယ်။နောက်တင်စကိုင်းတိုင်းကနီးနယ်တဝက်တိုင်းစကိုင်းကို PDF များနေရတိုက်ခိုက်ပြီးနောက်တင်ပရရှိတယ်လို့သိရှိရပါတယ်။နောက်တင်စကိုင်းတိုင်းရေဦးနယ်ရှိဘျူဆိုတီစခန်းကို PDF များတိုက်ခိုက်ရာကိုနှူးအရှင်ဖမ်းမိတယ်လို့သိရှိရပါတယ်။နောက်တင်စစ်ကောင်စီတပ်စခန်း၄ခုကိုထပ်မံတင်ပိုက်စစ်စင်ရေးလောင်ကိုင်းကိုဦးတီလာနေသည်ဟု MNDAA ကအတည်ပြုပါတယ်။နိုဝင်ဘာလ24ရက်နေ့ရက်အထူးသတင်းကတော့ဒီလောက်ပါပဲ။ကဲဒီဗီဒီယိုလေးကိုကျွန်တော်တို့တစ်ချက်လောက်နားထောင်ကြည့်အောင်။စတမ်းမရလေရတဲ့သူတို့ကကြာတည်သွားလို့ရှင်မုံဆုံးအောင်ဖြစ်ပါဘူးတဲ့လင်းတယောက်ခုတယောက်ယူလို့ရတာပဲတဲ့မှန်ပါတယ်ယူလို့ရပါတယ်လင်းသိမ်းမဟုတ်လင်းမသိမ်းလဲယူလို့ရတယ်ပြောပြတာနော်ရတဲ့လာစားလေးနဲ့တာသမီတွေရှိမယ်ရတဲ့လာစားနဲ့မလောက်မငားရနေဒီဒဏ်ကိုမခံနိုင်တဲ့လူတွေကတော့ယူလို့ရတယ်သို့တော်ညာလေသူတို့မယူခဲ့ဘူးလင်းသိမ်းမဟုတ်မသိမ်းလဲယူလို့ရနေပါလေနော်ဒါမှမယူခဲ့ဘူးဘာဖြစ်လဲသိလားတလင်တများစနစ်ကိုကြိုင်လို့ပြီးတော့စစ်တီမရားတွေရဲ့စိတ်ဓာတ်ကြီးအယမ်းမာကြောတယ်။လင်တယောက်ဘီလာမှာရှိမှသူတို့ဘောကရက်တည်နိုင်တာမဟုတ်ဘူး။ပကတ်လဲလွှဲတယ်။တနက်လဲကြိုင်တယ်။ပေါက်ပြားလဲကြိုင်တယ်။သူတို့ကြာရနေရမှာသူတို့ကိုသူတို့အားကိုးပြီးတော့သူတို့လုံနိုင်စွမ်းရှိတယ်။လင်တယောက်ဘီလာမှာရှိမှကိုဘောကိုရှင်သန်နိုင်တာမဟုတ်ဘူး။နော်မြမတို့လိုမျိုးလေတယောက်ပြီးတယောက်ယူတဲ့လူတွေအတွက်ကတော့ဒီလိုမှတ်မျိုးတော့မန်တတာပေါ့နော်ဒါမဲ့စစ်သားမယားတွေအတွက်ကတော့အဲ့လိုမှန်တာအသုံးမဝင်ဘူးဒါဆိုလည်းတည်လားစစ်သားမယားတွေဆိုတာကမုံတိုင်းပဲလာလာဒီပဲတိုက်တိုက်တခွင်လဲပွင့်ရဲတယ်မယုံမေးကြည့်စစ်သားမိန်းမတွေအကုန်လုံးလည်းမြမအောက်မှာ comment မှတ်လို့ရတယ်မြမမှတ်ဖွင့်ပေးထားတယ်နော်လင်များတဲ့ခင်ထားအတွက်ကတော့ဒီလိုမှတ်နေပဲမှန်ပါပေါ့နော်စတားပဲတည်ရတာမဟုတ်ဘူးစတားပဲတည်ရတာမဟုတ်ဘူးဘလောမှာရှိသမျှတက်ရှိတက်တော့ဝါးရီအကုန်လုံးတည်တယ်စတားကိုယူမှမုတ်ဆိုးမှဖြစ်တာမဟုတ်ဘူးเนาะအရက်ဘက်မှာလေရှိတဲ့လေကိုယူထားလို့မုတ်ဆိုးမှဖြစ်နေတဲ့ဟာတွေတပုံကြီးတစ်ခုလည်းဖြစ်နေတဲ့ဟာတွေတပုံကြီးစတားမှာတည်မှမုတ်ဆိုးမှဖြစ်မှာနင်တို့ဘက်မှာကမတည်ဘဲနဲ့အရှင်လက်လက်ကြီးမုတ်ဆိုးမှဖြစ်နေတဲ့ဟာတွေတပုံကြီးเนาะအေးစောက်လက်ရောင်းနေရမယ်စောက်ကရောင်းလို့ရလို့လားစောက်လက်ရောင်းငါတို့မှာရောင်းစရာစောက်ရှိတယ်နင်တို့မှာရောင်းစရာစောက်ရှိလို့လားဟမ်အဲ့ဒါမလားဒင်းလေးတဲ့ရတဲ့ပတ်စံလေးကိုယူလက်သေးနီလေးဆိုတော့ဒင်းလေးတွေ့သွားဒင်းတွေ့သွားတာပဲဖြစ်ဖြစ်လင်ကထားသွားတာပဲဖြစ်ဖြစ်တော့အဲ့ကြတော့ရဟမလုတ်တက်မကင်တက်နောက်လင်တန်းယူအနောက်လင်ကဆက်လုတ်ကြည့်အဲ့နောက်လင်ကမထားသွားကြတော့နောက်လင်ထက်ယူကျွန်တော်လူမျိုးကလင်များတဲ့ခင်ဗျာငါတို့ကစစ်သားမရတဲ့ကဒင်းတယောက်တွေ့သွားလဲကိစ္စမရှိဘူးနော်ဒင်းတို့လင်ပြဟုတ်တယ်ကိစ္စမရှိဘူးခင်ဗျားတို့စစ်ခွေးတွေကမင်းကလေးတယောက်ကိုအကုန်လုံးပေါ်ပြီးမှလောက်ကြတာလေမျက်နှာကြက်ကြည့်ကြပါအောင်နော်အုတ်ပိုင်းဖွင့်ရတော့ဘလောက်များမလဲကွာတေးွားလဲတိတ်စားမရှိဘူးဘာဖြစ်လဲတေးလားမရင်ငယ်လင်းငယ်နေသွားတာမဟုတ်ဘူးနော်တိုင်းပြီးတော့အတန်ပေးပါလားအဲ့တော့အေးဆေးပဲနော်ဟွန်းနောက်ထပ်လင်းတယောက်ကိုထည့်ယူမှာဘဝရှင်တန်နိုင်တာမဟုတ်ဘူးတပွင့်လဲလဲပွင့်ရဲတယ်တကူလဲလဲတောက်ပရဲတယ်ဟာစစ်ပြီးရားရည်ပဲနော်တေးဖို့
လကာဒါတော့လောင်ကိုင်းအခြေအနေအခုချိန်မှာဘာဖြစ်သွားတာလဲဆိုတော့သူပြောပြသွားမှာဖြစ်ပါတယ်လောင်ကိုင်းအခြေအနေအရန်ဆိုးနေပေါ့နော်ဘလောက်တောင်ဆိုးလဲဆိုတော့ကျုပ်တလုံးကိုကျုပ်တလုံး30 30တော့ပေါ့နော်သူ30ပါတကက်ကိုဒီနေ့မေးခဲ့တာ300တဲ့ဒါတော့မှအများကြီးမရောက်ဘူးတကက်ပဲကျန်တော့တာတဲ့အဲလိုချင်နေဆို300နဲ့ပေးမယ်တဲ့ပြီးတော့ခါကျတော့စီစီအားလုံး73စီစီစီကိုတကွာတာပေါ့နော်1လီတာပေါ့1လီတာကိုရွှန်100နဲ့မှ50မြန်မာဝန်နဲ့ဆိုရင်4000ကျော် 5000လောက်ရှိမှာဂါလန်တပုံးဆိုရင်4000နဲ့မှ500တဲ့အဲ့လိုမျိုးကြီးရှိကုန်ပြီပြီးတော့အဲ့ဒါလည်းအများကြီးမရတော့သူတို့သတ်မှတ်ထားတဲ့လောက်ပဲဝယ်လို့ရမယ်တဲ့ပြီးတော့ခါကျဒီမှာမီးတွေဖြတ်တယ်မီးတွေဖြတ်တော့ခါကျတော့ဘာမှလုပ်လို့မရဘူးအမ်လိုင်းလည်းသုံးလို့မရအောင်ဖုန်းကလည်းသွင်းလို့မရအောင်ထမင်းလည်းချက်စားလို့မရအောင်အပြင်မှာတချို့အသက်ကြီးရွယ်ဝင်တဲ့ကလေးတွေလူနာတွေရှိတယ်အဲ့ဒီတော့ကဆန်လုံးဝဝယ်လို့မရဘူးဆန်လုံးရောက်လုံးဝဝယ်လို့မရတော့ခါကျတချို့တွေဆိုရင်အမအပြင်ကိုခဏထွက်သွားတဲ့အချိန်မှာဆန်လေးတစ်လုံးနှလုံးလောက်ကူညီပေးလို့ရလားအဲအာတရတဲ့ကြီးပေးပါမယ်အပြင်မှာဘလူးမောက်ဝယ်လို့မရလို့ကူညီပေးလို့ရမလားအဲ့လိုတွေအများနဲ့မေးတယ်ပြီးတော့ခါကြတော့အခုကဆန်ရှင့်ရင်တောင်မှမီးမလာရတော့ချက်စားလို့မရအောင်မီးသွေးတောင်ဝယ်လို့မရအောင်ပေါ့နော်အဲ့လိုချင်းနေမျိုးတွေဖြစ်နေတယ်အရန်ကိုစိုးဝါနေတယ်ဒီလောက်ကင်မျိုးကတာမန်ချင်းနေမှာတောင်မှအတိကျွမ်းမရှိအလောက်ကင်မရှိရက်တီကိုမလွယ်ဘူးပေါ့နော်အခုလိုချင်းနေမျိုးဆိုရင်ပို့ပြီးတော့စိုးတယ်ပေါ့နော်အခုကမိုးရီကလည်းရွာတယ်မိုးရီရွာတော့ခါကြတော့စစ်ဘေးရှောင်စခန်းကလည်းအရန်ကိုမောင်တနေ့ကပုံလေးတက်လာတာပေါ့နော်အရင်ဟိုဘွက်တီနဲ့သူကကြာယာယီတဲလေးပဲလောက်ထားတော့ခါကြတော့ပေါ့နော်မအားလို့ဒီလိုအဆောက်ဦးလုံးချုံနေမှာဆိုတာတော့မှအရင်အေးတယ်အဲ့မှာဆိုဘလောက်တောင်အေးမလဲမသိဘူးနော်အကြောင်းမလို့အခုဘလူးမောက်ကိုအစင်မပြေဘူးဒီလောက်ကိုင်းမှာအရင်ပေါ့နော်အရင်ဆိုးွားနေပြီလို့ဒီနေ့တွေ့ခဲ့တဲ့တယောက်ကဆိုဘလူးပြောလဲအမစစ်ဖြစ်တာမဖြစ်တာဒါညီမတို့ငတ်ပြီးသေတော့မယ်တဲ့ဝယ်စားဖို့လည်းပြဿနာမရှိဘူးအလုပ်လည်းမရှိဘူးအပြင်မှာကုမ္ပဏီလုံးတွေတက်တယ်တချို့တွေကဝယ်စားလို့မရဘူးဘာဖြစ်လဲညာဖြစ်တယ်သူတို့လည်းဒီမှာပြဿနာရှိသေးတယ်ညီမတို့မှာတော့အလုပ်မရှိဘူးလာစားလည်းထုံမထုံရတဲ့အတွက်ကြာရင်ညီမတို့တော့ငတ်ပြီးသေတော့မယ်တဲ့အဲ့လိုမျိုးပြောနေတယ်အဲ့တော့ဟိုကိုကလည်းအများကြီးတော့မကူညီပေးနိုင်ဘူးဒါပေမဲ့ကိုတက်နိုင်တဲ့လောက်တော့ကူညီပေးခဲ့တယ်အဲ့တော့ရှေ့ဆက်ပြီးတော့ဟိုဘယ်လိုပြောလို့ပြောရမလဲတော့မသိတော့ဘူးနော်ကိုလည်းဒီခက်ခဲဒီဒုက္ခတွေကြားထဲမှာကိုလည်းအပါအဝင်မနေ့အတင်းမျိုးနေနေရတာဗောနော်အဲ့တော့ခါကျတော့အခုအရန်ကိုအခြေအနေကအလိုတွေဖြစ်နေပြီလို့မီးလေးဖြတ်လိုက်တော့ခါကျတော့ပိုးတောင်ဆိုးတိုင်းမီးဖြတ်တော့ရေလည်းမလာတော့ဘူးလူတွေတော်တော်ဒုက္ခရောက်နေတယ်ဒီမှာတော်တော်ဒုက္ခရောက်နေပါတယ်ဆိုင်တော့မကောင်းပါဘူးနော်မြောင်းလိုက်က ABC တော့မပြောတတ်ဘူးတဲ့နော်ကာကြီးကခွေးတော့မတိဘူးတဲ့နော်ပြီးလို့ဆိုရင်အင်ဂျင်နီယာကျွင်အောက်ခံကလည်းရှော့ပေးရတော့မယ်ဆိုတဲ့ဘိုးမကျလပုတ်ပေးတော့ကြီးစုကြရအောင်ကွာအိနာကျော်တင်အတွင်းမှာပေါင်းပြီးကျွန်တော်လာချော်ပေးပါမယ်ချော်လိုက်ဟုတ်လားစစ်ကန်ကိုနောင်ထိုးတွေရောက်နေပြီလိုက်ကောကြရားပြည်နယ်ရဲ့မြို့တော့လိုက်ကောရောက်နေဒီကောင်တွေကိုခေါ်ထုတ်တော့ဟာဒီကောင်တွေအိမ်မှာသူတို့မိမကိုထားလာထားလာဟမ်အချင်းတွေကောင်းရဲ့ပါလေစိန်ယတနာပါလေဘာကြောင်ညာလဲဟောမတီးဘူးလေချော်ညာလိုက်ဟာဘိုးတွေဟာဟာဖြည်းဖြည်းလောက်ပါဒါမှမဟုတ်ဘာလို့နဲ့သူတို့နဲ့ပတ်သက်နေလို့လားအဲ့တော့ကျွန်တော်တို့မပြောတော့ပါဘူးပြောပါဘာမှမပြောတော့ဘူးပြောပါနော်အဘာတို့ ਨੇ ဓာတ်ရိုက်ပတ်သက်နေတဲ့ဒီအိန္ဒာကျော်စင်တို့ပြည်သူတို့လူမင်းတို့ကနော်မှားတာမှတိတိနဲ့ဘာလို့ခံဝင်နေပေးပြီးတော့ကျွန်တော်တို့ပြောတာတွေကမှားနေတယ်ဆိုရင်အဘာတို့ ਨੇ ပတ်သက်နေတယ်ဆိုရင်ကျွန်တော်တို့မပြောရဲပါဘူးပြောပါအိန္ဒာရှိခိုးပါမယ်အိန္ဒာကျော်စင်အတွင်းမှာပေါင်းပြီးကျွန်တော်လာချော်ပေးပါမယ်အိန္ဒာကျော်စင်အတွင်းမှာပေါင်းပြီးကျွန်တော်လာချော်ပေးပါမယ်ဒီမှာချစ်အိန္ဒာကိုတဘောကြတာကျွန်တော်ဒွင်းခံလဲချော်ပေးလိုက်ကွာတော့ဒီအချိန်မှာအနေတော့ပြည်သူလူထုတိသွားအောင်ထွက်ဖို့တောင်းပန်ရမှာ။ဟုတ်။ရှင်းလား။ထွက်ဖို့တောင်းပန်ခံရမှာ။အင်း။နေတော့ထွက်တောင်းပန်။နေတော့အခုပြောနေပြီ။ဇော်ပေါင်းဆိုတဲ့ကောင်ပြောနေပြီ။ပြောနေပြီ။ဆိုတဲ့ကောင်ပြောနေပြီ။ပြောနေပြီ။ကြော်စိုးဆိုတဲ့ကောင်ပြောနေပြီ။ပြောနေပြီ။ကြော်စိုးမင်းဆိုတဲ့ကောင်ပြောနေပြီ။ပြောနေပြီ။ဘဝလေးဆိုတော့လေတလိဆန်လေးဆိုတော့ဘာမှမသိဘူး။အေး။ကြော်ပြောပြောနေခင်ဗျားတို့ကိုယ်တိုင်ကလည်းအလုပ်ထုလုပ်ပါ။ဒါပေါ့။ချက်ပဲနေကြတာတိုက်ပြီးကိုဖြစ်စီမင်းတို့ကောင်းကောင်းနေဖို့လိုတယ်။ဟုတ်တယ်။တိုင်းပြီးကိုမဖြစ်စီနဲ့မင်းတို့မှနေ။ဟုတ်တယ်။ဟောလူဟွာလေးဘာဘူးဘူးစကားအစကားလေခင်ဗျာဘာပြောမလဲဟိုဘလဲဘလဲခေရဒီဟိုငါစိတ်စကောစကောဘလဲသူတို့ပြောတာကဘာလဲဘာလဲဘာလဲမဟုတ်တော့ဘူးဗျာကျွန်စိတ်ပြက်သွားတယ်ဗျာဘူးဟောအဘတို့အာနာရတော့မရှိဘူးလားဒီကောင်မလေးဒီကောင်လေးနင်တို့မားတာနင်တို့ခွဲပြောတော့ဩဟုတ်တာဗောနော်ကျော်မျိုးမင်းတို့ကျော်စိုးဦးတို့ဇော်ဖိုးကြီးတို့ဟွန်းစားမင်းဆိုတို့နင်တို့ပြောနေပြီဒါဗောကျွန်တော်တို့အနေနဲ့
ပြောကျင်တာတော့ခဏဟိုတမလို့အနေနဲ့နိုင်ငံတော်တောင်းယူမယ်လို့လည်းယူမယ်လို့မပြောဘူး။ဟုတ်နင်တို့မပြောဆိုလို့ရှိရင်ငါတို့နိုင်ငံကဒီလိုပဲဆိုတော့အဘတို့ပြောအဲ့ဘတို့မှာအမိန်အာဏာအဘတို့နိုင်ငံတော်အချို့အချာအာဏာတွေအဘတို့လက်ထဲမှာအဘတို့ဒီပြည်တွင်ဦးတို့လူမင်းတို့အဲ့တော့ပြောခိုင်းနေတယ်ဒီကောင်တွေကဘာကောင်းလေးလဲတဲ့ဒိုးပလိုက်နဲ့ရှင်းရှင်းပြမှုအပေါ်မှာပဲမူတည်လိုက်မယ်လို့ကျွန်တော်ပြောခဲ့ပြီးသားဖြစ်ပါခင်ဗျားကလည်းဘာဒီကိုဖတ်ပြီးဘာဒီပြောနေမှုကျင်းတာကျွန်တော်တို့အစိတ်ကတိုးတာလीအာပြီးပြီလို့ဗျာကျွန်တော်ဒီဖြစ်နေတာကိုဘာတခုမှမပြောဘူးအဲ့ဖက်ကွာသားကြီးတိုင်းပြည်ကတော့သူတို့တွေဖြတ်တာခဏဗာနဲ့တက်တည်ပြဘာအချက်လက်တွေနဲ့တက်တည်ပြချင်းနော်အခုတိုင်းပြည်မကောင်းတော့ကြတော့ကျမတို့မားပါတယ်ဆိုရဲစကားတခုံးတော့ပြောဖို့ပြောခိုင်းရမှာဒါဘာဒီသတင်းစာရှင်းလင်းပွဲဖြစ်ပါတယ်သတင်းတော်ကြီးသတင်းပြမှုကဒါဒီသတင်းစာရှင်းလင်းပွဲဖြစ်ပါဟုတ်တယ်သတင်းစာဆိုင်ပွဲကျွန်တော်တို့အားပြရကြိုမနဲ့ဘူးခင်ဗျားတို့မန္တလေးအခုခင်ဗျားတို့အဲ့ကောင်တွေဝင်လာရင်ခင်ဗျားတို့မန္တလေးငြိမ်သွားမယ်ထင်လို့လားခဏတော့တိုက်နေအိမ်နေခဏအိုးအိမ်နေအကုန်ပြိုသွားမှာခဏတော့ဖယ်ပြေးရမှာဒါပေါ့ဒါတက်ပြီးပြနေတာပဲဒါကိုရှင်းပြပါလို့ကျွန်တော်တောင်းဆိုနေတာပဲအေးရှင်းပြလိုက်ခဏတော့စုပ်အုံးတော့နေမှာချီးပဲရှိတယ်ဟာလာဟမ်ဝင်လာတော့မယ်ခဏတော့ခင်ဗျာဟိုမနေဟဲ့ပီလေးဝင်လာမယ်တဲ့ခဲပီလေးဝင်လာပြီးတော့ဘာတန်းလုံးမှာဖြစ်စဉ်အသေးစိတ်အနေနဲ့ကျွန်တော်အမှန်တိုင်းပြောဖြစ်စဉ်အသေးစိတ်အနေနဲ့ကျွန်တော်မတည်ဘူး shit man ခင်ဗျားတို့ဘယ်သွားရမယ်ထင်တော့ခင်ဗျားတို့အဲ့မန္တလေးမြို့ထဲမှာရှိတဲ့တစ်တကကောင်တွေဒီပိုင်သားကျော်အနူတွေလားဟမ်ပီရဲတွေဝင်လာရင်ခင်ဗျားတို့ဘယ်သွားမှာကျွန်တော်တော်တော်လေးစိတ်ဝင်စားတဲ့အကြောင်းပြောလိုက်နေပြီးတော့ဘူတုတ်ကြီးတွေဘူတုတ်တွေဝင်ကြီးတွေဒုဝင်ကြီးတွေအဲဒီဘူတွေအထွေရောင်းရလူတွေစသဖြင့်ပေါ့ဗျာအကုန်လုံးကသူတို့ဘူဖြစ်ပေါင်းနေမော့ကြီးနဲ့တဲ့အနံ့တဲ့ရပါတော့တော့ဘယ်တော့ပြန်လာမှမသိနိုင်ဘူးပျံဘူတုတ်ကြီးကိုချလိုက်ပြီးတော့မှဘာမှလည်းမလုပ်ဘူးအေးစင်းပဲဆိုတော့တိုင်းမတော်တော့စဲကျင်တာပေါ့ဗျာခဏတော့ကျွန်တော်နေရာမှာခံစားကြည့်လေဒါပေါ့ပါနေဟမ်မစဲကျင်မနေမလားကျွန်တော်ကဒီလိုလူတွေလူလက်ဘိန်တို့ခြိပရင်းနေဦးအော်ဒီလိုလူတွေစဲနေပဲတန်တာပေါ့ခင်ဗျားလည်းလူဆိုတာကခင်ဗျာဟိုဆဲတဲ့နေရာကြောင့်လူကဆဲကိုဆဲမှာနော်ခင်ဗျာကျွန်တော်တို့ဘယ်ဖြစ်စားဘက်ပြောနေတယ်ကျွန်တော်လူမှုအားလုံးနဲ့ဟိုလူမျိုးဖြစ်နေရမှာဘူးတိုင်းပြည်အတွက်ကိုဆဲနေဆဲကိုဆဲရမှာဟုတ်မယ်နော်ဒီခေတ်တော့ဒီခေတ်တော့ကျွန်တော်အဲ့ရမလို့ခင်ဗျာမန္တလေးနဲ့ဒီနေ့လေဟာအခုစစ်တပ်ကဝန်သားနေရာတွေပီဒီအက်တွေဝင်မယ်ဆိုလို့တဲ့ဟာကိုဗစ်ကွာပီဒီအက်ဝင်လာတော့အခုစစ်တပ်ကဘယ်သွားမလဲဟုတ်ပါမို့ညာမို့နဲ့သူအထိနာတာလို့ခံရလို့ခုလိုဘုံလာကျဲနေလို့ဘယ်ဦးသိနိုင်ကုန်သွားမလဲ What အဲ့ဒါဆိုမသားမတွေပြောငါတို့မှပြေးတာအောင်မယ်ဟမ်ပြင်ဦးနဲ့တက်ပြေးမယ်ဆောက်ကျင်းရပြီးပါဘာနဲ့တက်တည်ပြလဲနင်တို့ဘာလုပ်တတ်တော့နင်တို့ဘာဝမ်းတာနေအောင်ဘာဝမ်းတာနေအောင်ဘာမှမသိဘူးကျွန်တော်ပြောပြမယ်နော်ဦးမရောက်နိုင်မကောင်းလို့လို့ပြောမယ်ဦးမရောက်နိုင်မကောင်းလို့လို့ပြောမယ်ပြောပြီနော် ABC ပဲနှလုံးရှိတယ်သွားမေးမသိဘူးဘာလဲဆိုတော့လေတလိမ့်ဆန်နေဆိုတော့ဘာမှမသိဘူး What ကာကြီးကွယ်ကိုပမာယဘီ33လုံးရှိတာကိုတွားမေးကြည့်လိုက်စားမတတ်ဘူးမင်းတို့ကောင်းကောင်းနေဖို့လိုတယ်တိုင်းဘီကိုမဖြက်စီးနဲ့မယုံမှန်းနဲ့တော်တာအကုန်ယုံတာဟုတ်တယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ပြောချင်တာကတော့ပထမဦးဆုံးကျွန်တော်တို့နေဒါကျွန်တော်တို့အစိုးရအနေနဲ့ဝမ်းနေပါတယ်တာဝန်ရှိသူတွေကခံယူပါတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့လိုအပ်ချက်များကိုလည်းကျွန်တော်တို့တောင်းပန်ပါတယ်။နော်ကျွန်တော်ကအမှန်တရားပြောတော့ကာကြီးကွယ်ဘယ်နှလုံးမေးလဲဆိုဆော့ခိုးလို့ပြောမယ်ကာကြီးကွယ်နှလုံးပဲရှိတယ်လို့ပြောနေတယ်။ဘယ်လိုပြောပြောပြင်းပြပြပြလိုလားနေတဲ့စာနာတွေလည်းတွေ့ရပါတယ်။ကာကြီးကွယ်ဟုတ်ပြီ33လုံးရှိလို့ပညာတတ်တဲ့နောက်ဆုံးဟိုတိတဲ့ဟိုကြာဘူးနောင်မှရှိတဲ့လူက33လုံးလို့ထားပြောရင်ထားတဲ့အလေလုံးလုံးကဘယ်လုံးလို့ပြောထားတဲ့လူမှန်သူတို့မသိဘူး။ဒီဘက်ခေခေါင်းဆောင်တိတိပါပါတယ်။ဟုတ်ကိုကျွန်တော်ရည်ရွယ်ခြင်းမဟုတ်ပါဘူး။ဒါကျွန်တော်ခိုင်မတော့ပြောရတယ်။အဲ့လိုမသိတဲ့လူတွေရဲ့ကြောချင်းမိုင်းတိုက်ခြင်းကိုခင်ဗျားတို့သိတဲ့လူတွေကဘာလို့ရှောက်ရှုံနေတော့လို့ကျွန်တော်ပြောတာပညာတတ်တဲ့လူတွေစာတတ်တဲ့လူတွေဟုတ်လားဒါပေမဲ့မှန်တယ်လွိုက်ကော်မှာဖြစ်တယ်ဖြစ်တယ်ဆိုတာလည်းကျွန်တော်ပြောပြီးပြီကျွန်တော်မျက်မျက်တတာပြောနေဖေးသေးရှိတယ်ဒီဘက်မှာရှိတာပေါ့ဖေးသေးရှိလို့အဲ့သတင်းတွေမရရင်အဲ့ဒီဓာတ်ကစားမှုတွေလားဗာမှုတွေလဲညာမှုတွေလဲကျွန်တော်မသိဘူးဟောကျွန်တော်နဲ့ကျွန်တော်နဲ့လည်းဟိုစီးပွားပြိုင်ပွဲလည်းမဟုတ်ဘူးမယားနှုတ်ပဲလည်းမဟုတ်ဘူးဟိုပါပမမဟုတ်ပြလူပုပ်ကိုရေးရတာလည်းမခင်ဘူးမမင်ဘူးအဲ့ဒီကလောကရားပြီနဲ့လွိုက်ကိုရဲ့ဓာကစားမှုတွေနွားတွေဆိုတော့လေတလိမ့်ဆန်တွေဆိုတော့ဘာမှမသိဘူးရောင်စုံဘောမှာဆိုတာကခွေးတကောင်ဝုတ်ဝုတ်ဝုတ်နဲ့ဟောင်းရင်တော့အဲ့ခွေးရဲ့ဘောကိုပြေးမှပြီသူရဲ့ကောင်ခွေးကွာဘာခွေးကွာညာခွေးကွာဆိုအဲ့ခွေးဘောပြေးမှမယ်အိုးစုအားလုံးကျေးဇူးတင်ပါကျေးဇူးတင်ပါတယ်လို့နော်အဲ့ဒီဗီဒီယိုကတော့ကျွန်တော် edit ပြီးမှကျွန်တော်ကဒီဆက်သွားပါဖြစ်ပါတယ်မြောင်းနိုင်ကို ABC လည်းမတက်ဘူးကကြည့်ကခွေးလည်းမတက်ဘူးလို့ဘိုးမတွေကပြောသွားတာဖြစ်ပါတယ်ဒါတော့အမှန်တကယ်ပါကြည့်ဒီနေ့တော့တွင်ချင်းတော့ဒီလောက်ပါပဲเนาะကျေးဇူးအများကြီးတင်ပါတယ်လို့